အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မိသိန်းကားချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မိသိန်းကားချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်ရောင်းရောင်းကတော့ဆရာမလေးခိုင်ဆွေစင်သိရဲ့ကိုနေသားဒီမလေးတစ်ပတ်စာထဲတော်ပေတဲ့ဟောကြားကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောကြားကြီးကိုနားမစင်ပြီးမှာကျွန်တော်တို့ရဲ့မိသိန်းကားချန်နယ်ကိုစပ်ကရိုးမနီယာတွေ
ဒီနေ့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 
တနင်္ဂနွေသားသမီးများအတွက်တပတ်စာ personally ပြောပါမယ်။လက်ရှိအချိန်ဒီမှာဒီ23ရက်နေ့ကနေပြီးတော့29ရက်နေ့ဒီတနင်္ဂနွေသားသမီးမိတ်ဆွေတွေဒီဘာပဲလှုပ်လှုပ်အလုပ်လုပ်တဲ့အခါမှာလွဲချုံမှုတွေရှိနေပါတယ်။နောက်တစ်ခုကမိမိအနေနဲ့အကြီးအကဲတွေကမိမိကိုညှိနှိုင်းတာမိမိအပေါ်မှာလုပ်ဖို့ကြိုက်ပဲ့တရားနေပြီးတော့ပြဿနာရှာတာမျိုးလေးတွေခံရတတ်ပါတယ်။ဒါလေးကို view ဆိုင်ပေးပါတနင်္ဂနွေသားသမီးမိတ်ဆွေများ။အယောင်ဝင်တဲ့ပတ်သက်ရင်အယောင်ဝင်နှီးနေမယ်အယောင်ဝင်ပါနေမယ်လို့တွေ့ရပါတယ်ရှင်။ဥစားပစ္စည်းနဲ့ပတ်သက်ပြီးတော့မိမိရှိနေတာလေးတွေထွက်တတ်ပါတယ်မိမိစုဆောင်းထားတဲ့အရာလေးတွေထုတ်သုံးရတတ်ပါတယ်ဒါကြောင့်ဥစားပစ္စည်းနဲ့ပတ်သက်ပြီးတော့တိုးပွားတာကိုမတွေ့ရဘဲနဲ့စုပ်ယုပ်နေတာကိုတွေ့ရတတ်ပါတယ်မိတ်ဆွေကံအရန်ကောင်းပါတယ်မိတ်ဆွေတွေရဲ့ချစ်ခင်မှုမိတ်ဆွေတွေရဲ့ကူညီပံ့ပိုးထောက်ပံ့မှုလေးတွေရမယ်လို့တွေ့ရပါတယ်ရှင်အိမ်နဲ့ပတ်သက်ပြီးတော့စိတ်ညစ်စရာဆိတ်ရှုပ်စရာခေါင်းရှုပ်စရာတွေကြုံရတတ်ပါတယ်နောက်တစ်ခုကအိမ်ကအကြီးအကဲတွေကလည်းကိုယ်ကိုညှိနှိုင်းတာပြစ်တင်ပြောဆိုတာမျိုးလေးတွေခံရတတ်တယ်နောက်တစ်ခုကမိမိကိုယ်နိုင်ကလည်းပဲအိမ်ပေါ်မှာကိုယ်လုပ်ပေးရမယ့်အရာတွေကိုခေါင်းထဲမှာအရင်ကြီးထည့်တာများပြီးတော့တာဝန်နေပြည်နေတယ်လို့ခံစားရတတ်ပါတယ်နိုင်ငံရေးချခီးသွောလို့သူမိတ်ဆွေများတနင်္ဂနွေသားသမီးတွေနိုင်ငံချားနဲ့ပတ်သက်ပြီးတော့ကံအားကောင်းနေပါတယ်အဆက်အသွယ်ကောင်းအချိန်ဆက်ကောင်းတွေလည်းရရှိပါမယ်လူမျိုးချားဘာသာချားတွေရဲ့အကူအညီကောင်းကိုလည်းရပါလိမ့်မယ်နောက်တစ်ခုကအိမ်နဲ့ပတ်သက်တဲ့အယောင်ဝယ်လုပ်ကိုင်သူမိတ်ဆွေတွေမြေနဲ့ပတ်သက်ပြီးတော့အယောင်ဝယ်လုပ်ကိုင်တဲ့မိတ်ဆွေများဒီတစ်ပတ်တာမှာအိမ်ရောမြေရောကံအားကောင်းပြီးရောင်းပန်းဝယ်ပန်းတွေပွင့်လန်းပြီလို့တွေ့ရပါတယ်ရန်အနေရဲ့တိုက်ခိုက်လေတွေရှိနေတယ်အဓိကတော့ရန်အနေရဲ့တိုက်ခိုက်ဆိုတဲ့နေရာမှာမိမိပြောနေတဲ့စကားကိုစကားလုံးတွေကိုလုပြီးတော့ပြောတာဒါမှမဟုတ်ဘူးဆိုရင်မိမိပြောနေတဲ့အရာတခုကကာကြီးဆိုရင်တစ်ဖက်လူကကိုယ်ကိုရပလက်ဆိုပြီးတော့မှလာပြီးတော့ကိုယ်ဆွဆွဲပြောဆိုတာလေးတွေခံရတတ်ပါတယ်ဒါကြောင့်ရန်အတိုက်ခိုက်အနောက်ရှက်ကလေးတွေရှိတဲ့အတွက်ကြောင့်ဒါလေးကိုသတိထားပေးပါအနည်းငယ်လေးသားသမီးတွေအချီးအင်းနဲ့ပတ်သက်ပြီးတော့အင်မတန်မှကံကောင်းပါတယ်ချစ်သူရဲ့ကျေနပ်မှုယူရမှုတွေကိုရရှိပါမယ်အိမ်တော်ရေးနဲ့ပတ်သက်ပြီးတော့အိမ်တော်ရှင်မိတ်ဆွေအပေါင်းအသင်းများအနည်းငယ်လေးသားသမီးများမိမိရဲ့ခင်မွန်းမိမိရဲ့ဇနီးစီကနေပြီးတော့ငွေကြေးနဲ့ပတ်သက်တဲ့ကံအားလေးတွေကောင်းပြီးလက်လာပါရှင်လန်းပြီလို့တွေ့ရပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့စိုးချိုးမတွေ့ရပါဘူး။ဒါပေမဲ့ကျမကြီးနဲ့ပတ်သက်ပြီးတော့မိမိအနေနဲ့အေးအေးပတ်တာအဆုပ်အေးအေးပတ်တာအဆုပ်ပွားတာမျိုးလေးတွေခံရတတ်ပါတယ်။ဒါလေးကို view ဆိုင်ပေးပါ။ရေးချမ်းမှုအေးချမ်းမှုကြည့်တဲ့အခါမှာအေးချမ်းခြင်းတွေရေးနေခြင်းတွေမရှိဘဲနဲ့မိမိကသူတစ်ပါးအတွက်ပူပန်နေရတာ၊ကြောင်းကြနေရတာ၊သူတစ်ပါးအတွက်စိတ်မောနေရတာ၊ရင်မောနေရတာအဲ့ဒါလေးတွေတွေ့ရပါတယ်။ကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာတနည်းမိသားသမီးတွေသည်ဒီတစ်ပတ်တာမှာကံအားအလွန်ကောင်းနေပါတယ်။ထီထိုးကံစမ်းမယ်ဆိုတဲ့မိတ်ဆွေများလေးတလုံးထီထိုးကံစမ်းပေးပါ။ထီကံကောင်းနေမှာပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်၊လက်လာပါတွေရှင်လာလိမ့်မယ်။နောက်ပြီးတော့ဝေးခြင်းနဲ့ပတ်သက်ပြီးတော့ဝင်လာမယ်စိတ်တဲတဲတဲရရှိပိုင်ဆိုင်စီမင်းလို့တွေ့ရပါတယ်။အလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာကိုကြည့်လိုက်တဲ့အခါမှာမိမိအဒီနဲ့သူတစ်ပါးကမိမိကိုလိန်ညာပြောဆိုတာမိမိအပေါ်မှာမဟုတ်မမှန်တွေလုပ်တာဒါမျိုးတွေနဲ့ပတ်သက်ပြီးတော့စိတ်ညစ်စရာ၊စိတ်ရှုပ်စရာ၊ပူပန်စရာလေးတွေကိုတွေ့ရပါတယ်။ဒီတော့ဒီနေ့ကနေသားသမီးမိတ်ဆွေတွေအတွက်ကိုဆရာမကအကောင်းဆုံးယရိယာလေးပေးချင်ပါတယ်။ပြုလုပ်ဆောင်ရွက်ရမယ့်ယရိယာလေးကတော့အိမ်ဖျားမှာလူထမင်းစွန့်တော်ကပ်ပေးပါ။လူထမင်းစွန့်တော်ကပ်ပြီးတော့မိမိလူတဲ့စုတွေကိုတောင်းပါ။ဒါဆိုရင်တော့ထီကံအားလည်းကောင်းနေတယ်လို့ငွေကြေးကံနဲ့ပတ်သက်ပြီးတော့လည်းပိုကြီးပိုကြီးပွလန်းလာမင်းလို့တွေ့ရပါတယ်ရှင်။တင်းလာသားသမီးမိတ်ဆွေတွေအတွက်ဟောပြောပေးမှာပဲဖြစ်ပါတယ်။တင်းလာသားသမီးမိတ်ဆွေများဒီတစ်ပတ်မှာအလုပ်နဲ့ပတ်သက်ပြီးတော့ကံအားကောင်းနေအလုပ်နဲ့ပတ်သက်တဲ့ခွန်လန်းကောင်းနေအများကြီးရရှိမယ်။နောက်တစ်ခုကရောင်းဝယ်နဲ့ပတ်သက်တဲ့လုပ်ကိုင်တွေသူတွေရောင်းပန်းဝယ်ပန်းတွေပွလန်းလာမင်းလို့တွေ့ရပါတယ်။ဥစားပစ္စည်းနဲ့ပတ်သက်ရင်တော့ငွေကုန်ကြေးချနေတယ်များနေတယ်။ဘာပဲဖြစ်ဖြစ်ကိုကလေတခုပြီးတခုဆိုသလိုလိုအပ်နေတာမျိုးငွေတွေကိုအမြင်နဲ့ထုတ်သုံးနေရတာမျိုးရတာတဲ့ဝင်ငွေတွေကနေပြီးတော့လည်းပဲငွေမမြင်တာမျိုးငွေစုလို့မရတာမျိုးအဲ့ဒါလေးတွေကြုံရတတ်ပါတယ်။မိတ်ဆွေဆရာသမားကအရန်ကောင်းပါတယ်။မိတ်ဆွေတွေရဲ့အကူအညီထောက်ပံ့ကောင်းအဆောက်အအုံကောင်းတွေကိုရရှိပါလိမ့်မယ်။အိမ်နဲ့ပတ်သက်ပြီးတော့အိမ်ရအကြီးကဲတွေကမိမိလိုအပ်တာတွေပုံလုံးလိုက်လံပြီးတော့ဖြည့်ဆည်းပေးတာအိမ်ရအကြီးကဲတွေကမိမိလိုဘက်တွေကိုဘယ်အရာမဆိုဟိုစောင့်ရွက်ပေးနေတာထောက်ပံ့ပေးနေတာအိမ်နဲ့ပတ်သက်တဲ့သတင်းကောင်းအိမ်နဲ့ပတ်သက်တဲ့ထောက်ပံ့ကောင်းအိမ်နဲ့ပတ်သက်ပြီးတော့ကြည်နူးစရာစိတ်ချမ်းသာစရာလေးတွေကြုံရပါလိမ့်မယ်
ตนนี้ล่ะตามีเมสุรีดีตะใบแท้มามิมิอินเนี่ยเปียวยี้สุยากิสาวาวาโดมาอะแค่แค่ลิลิชินี่ไปเลยเออแค่แค่สุราลิตะคุกคู่กูก็ดูจินลุตองตานี่ลุเหม่อลิลิลุไอ้ลุเปียวยี้สุยากิสามาสุยแค่แค่บีหน่องลิลิเดจั่นจานี่ดิกูเหม่อลิลิเดตูซียานี่ปิ๊ดอะสะตวยไม่ย่าตามิลิเดจงฮะตะปาลิ ရန်အတိုက်ကအိနောက်ချက်ကလေးတွေရှိပါတယ်မိမိအပေါ်မှာဆွဆွဲပြောဆိုနေတာမိမိကိုအထင်လွဲနေတာမျိုးတွေထင်မှားနေတာမျိုးတွေဒီခံရတဲ့တဲ့ဒါကြောင့်မို့လို့ရန်အတိုက်ခဲကလေးတွေကိုတတိထားပေးပါတနေ့မှာသာမိမိဆွေတွေအခြေအနေနဲ့ပတ်သက်ပြီးတော့အထူးကံကောင်းလာပါလိမ့်မယ်မိမိချစ်သူကနေပြီးတော့မိမိအပေါ်မှာပြန်ယူဆက်သွေးတာမိမိချစ်သူကမိမိကိုစိတ်ကားနေတာနေပြီးတော့မှာပြန်လဲပြီးတော့သိမြတ်သွားတာအဆင်ပြေသ
อีจันจินนี่จันจินนี่มีมีสุริยศิลาบาลีเมมีมีปูนัยกาเลเมเปียวชวนเสียจีนุเสียสิทธิ์ชั้นตาเสียลีดิโกโจตุยาบาลีเมแกเนี่ยปัตตะปิ๊ดจีเดกามาจีนี่ลาตามีมีสุริหาดิเดบะอันนี้เนี่ยที่แกนโทเมสวยเนาะตองตะลุงที่แกนซั้นมาที่แกนก้าวมาลีเมนอกตะคู่อ่ะอะยังแกนยอสุปิ๊ดบ่มาบลุปานี่ดาสวยเนาะแกเนี่ยปัตตะปิ๊ดวินอกวินเมดูดอโกเทนท้าตะลอมะเหมียวมะเหมียวลีเมเนโกเทนท้าตะลอผิดมาละเดอะยาลีดิชินี่เดบะเนี่ยดาจังตะดิ
le pon la de ba de naw de khu wa ja lo mimi a ni ne po ga de khu khu ko yang wae de khu a twe sin sa ni de be ke be pisi lo be yang yang be a ya wo ma so be yang yang a yang wae ne patat pi lo de khu khu ko ko myo ne lai da ko taung da lai da ne a ri kaisa a sin pi twa yo ko sik ka da le tin da de a ri tin tha de sik ka le a tai me la yo ni de sa a kon lo a sin pi twa me aung myet twa me lo tu ya ba de Along the better video, Pupan Zabari, she lays rock. A ye a yinga navy of Baku, Saint Yiniara, Sisho Piniara, Umangui, Lumuipo, Naguipura, Gisapo, Joyce, Gisapo, Ara Lirigo, a ye a yinga, Sisho Lia, Mochadina, Ari Hari in the better video, Pupan Zianigo, Punia de Pari. Did all what the name of the movie speaks, Yama, Yeria Gauli Pisci Mari. The Nila Dalmi, Pilu Samyam, Yeriaga, Eafiama, Kajin, Tongue, Son of Gabiba, Dasui, Muichin a Patabido Puanida, the Muin a Patabido Puanida, Sisho Nida, Yois, we are Gisa Awari, Puanida, Kakadi, Alo, Saint Bibino, Yayaku, Pili, Tommy, Lutu Yabarishi. Inga Dalmi will hope your people are Kipani. Inga Dalmi Missuri, Dibema, Lunga Patabido. Luma Kakenida, Luna Batabido, and Yempuaniana, Lagani, Ugo, a Pimidida, Yosunida, Tamuli Cantabari, Dajabin Saipa. Now, young way look at it a bit sweet, young way needida, young way inida, needida, Tanidi Jawatabari. Usabisina Batabido, maybe in a poor year, you know, a tatari yadi, the Batama, young will I mean to do Yabari, and all Usabisi see Saint Peggy's always Yueta, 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 Yakli, Pile Dome, Saint Bigome, to do Yabari. Miss Week and Yango Mari, Nakua, Mina Patabido, young way, look at to Miss Vimia, Mina Patabi, young way, Yan Akami, Pina Yina Patabido, Pina Yiku, Jimat had a Miss Vimia, Pina Yina Patabido, Akamari, me, Pegisa, where people were not good in it. Yigisa, Bibasia, the Magisa, Yoisuya Gisabono, and Wigisa, Pina Patade, Gisa Yedi, Simpy me, Omni me, Chitome, to do your body. Ea jigeri, Jamai Nepata, you know, sending at a day, Ero Ema Shiri, Jigeri Shin, three tabiba, Jadi Unwale, Yampuari, Dajamulu, Dichu Sinjama, Narguajaro, Satan Glidi, Nita and Glidi, Sinjama, Nasui, Jamai Nepata Bido, who sent a night missulusin or Susu Wamdria Babshin. Aulangi Dane Pata Bido, Imitation Wame, Sinyame, Aulangi Dania, Mimi Pio, the Mia Sudamiago, Managana. Malaynara, Narguajaro, maybe Piola Bisu in Leve, Piola de Lu, Yuni Dora, Nali Cantabari, Tajau, only in the Nepatei, Oshuari, Sishuari, would be a Varishi. Yeah, any Susuwa Baguma, but we are Babu. A chin about the video, Chitun, Semi Pita, Chitun, Lampoya, Sidi Pita, Tamuli to one day, Eno Shemisri, Garo, Aulin Gita, Tamini, but the video, Emidamaka, Oshuara, Tamuli Pinida, Tamuli Kansa, the body. Jama in a better video, maybe could I know Susuwa Paguma Betuyau, Dodo, to the far to a length and video Jama Ubaniari, Ludriabari. Nijamu Ejam Ujia Kama. I knew the meeting of Gamibi Apoma, Jan Utara, Tamamo Eleven Sakao, Nighty Sini Biosura, Nabido Pietana Shara, Ali Karate, Tari Usa Bivano. Inga Dami Missuri, Tipama, Kaane Patabio, Imitama Gomari, then Lapapuan Lavali, did alone who Titu can send Missuri, Tikan Gangima Bekipari.
แล้วล่ะบ้านเนี่ยปัตตะไปแล้วเอ็มเมดามาเลชั่นลาเมแล้วล่ะบ้าปนลั้นลาเมหนูตุยาบาดิอ้าวเนี่ยปัตตะไปแล้วปุบันเสียบาดิชิเลยสรอกยังอีซูว่าเนี่ยปุบันหมู่เราไม่มีประจงตุยาบุถ้าเป็นเมเอ็มมาชินนี่เด้เอ็งเกษาอิจิเกษาดิสรเนาะข้าวหมดตางไว้ปี้ไปแล้วหวยกุ้งเนี่ยที่หวยช้าเนี่ยที่กูผิดจะบาดิถ้าเจ้าเอ็งอ่ะตาตะไปไปสิเลยกูเสียบาดิยะเรียดิกองนี่ไปจิมาดิ ยูรู้สองยามเมื่อเย็นยังไงเอพี่ยามาทำไมสีสันเนี่ยงาโจลิสโนกับบีบ้าแล้วส่วนยี่บีบีปูไปเนี่ยเนี่ยจะไปด่าฮะอารมณ์ก้าวหมดไปแล้วซาซาใหญ่ๆสิบีก้าวมาลีบีปูไปก้าวไปสิบีกันละบ้างปูดูหูตาที่บีด้วยพบยอบีมาไว้พี่ไปเลยปูดูหูตาที่บีสุดี ที่เชียงมาลูกเนี่ยพัฒนาไปแล้วในสัตว์ตัวนี้เนี่ยในสัตว์ตัวนี้ที่บาลีเวลูไลลูไลเช็คเห็นเนี่ยลูกเวชินีเด็กทักษิณยาชีบาลีบีมีมีนี่เนี่ยกูก็ทารีอุสิบีเจเน่ทารีอุลูกแก่ไลเจเน่ทารีอุลูดูเชเจเน่ไอ้ลูกยิ้มแม่ทารีปูดูตาตาบีมีอาที่จะไปทำมาซาซาใหญ่ๆสิบีเอาเงี้ยเมย์อยู่ด้วยยาบาลีเช่อุสาบีสิเนี่ยพัฒนาไม่มีนี่เนี่ยยิ้มแม่ทารีแต่มูจิปีสิลีกูกูก็ยูเมย์เวเมย์อยู่ตัวทารีไอ้ฮารีอ่ะ
ကိုမိတ်ဆွေတွေကအပြစ်တင်တာမိမိကိုမကောင်းပြောတာတွေနဲ့ခံရတတ်ပါတယ်ဒါလေးတို့ရောပြီးဆိုင်ပြီးပါမြေနဲ့ပတ်သက်ပြီးတော့ရောင်းဝယ်လုပ်ကိုင်းတဲ့သူတွေဒီတစ်ပတ်တောင်မှရောင်းဝယ်နှင်းနေပါလိမ့်မယ်ဒီတော့ဒီတစ်ပတ်တော့သူနဲ့မှာစကားပဲပြောဆိုထားပါတစ်ပတ်ကြုံတော့သွားတဲ့အခါမှာမြေနဲ့ပတ်သက်ပြီးတော့ရောင်းထုတ်လိုက်ပါဒါဆိုရင်တော့ဈေးကောင်းကောင်းရမယ်တင်ပါလေပါတယ်နောက်
အင်းကနေပြီးတော့အကူအညီကောင်းထောက်ပံ့ကောင်းတွေရရှိပါလိမ့်မယ်။ဒါပြင်အင်းပြင်းအင်းဆောက်တာလေးတွေလည်းကျောင်းပါလိမ့်မယ်။အင်းပြင်းအင်းဆောက်လို့လည်းကောင်းတဲ့ကာလတစ်ခုရရှိနေပါလိမ့်။ဒါကြောင့်23ရက်နေ့ရနေ့29ရက်တို့အတွင်းဘုဒ္ဓဟူသာသမီးတွေအင်းနဲ့ပတ်သက်ပြီးအယောင်းဝယ်အလို့အကိုင်းတော့အင်းနဲ့ပတ်သက်ပြီးတော့စကားပြောဆိုတဲ့ကိစ္စအင်းဟာကိစ္စအင်းနဲ့ပတ်သက်ပြီးတော့တခုခုကို
ဒီကနေ့ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့အတိုင်းကိုလေးရှိနေတယ်အဓိကတော့ရန်အနေနဲ့အတိုင်းကိုလေးရှိနေတယ်အဓိကတော့ရန်အနေနဲ့အတိုင်းကိုလေးရှိနေတယ်ဒီလူတွေကိုပူပန်ရတာနဲ့ပြီးတော့အိမ်အောင်ရှိတဲ့သူတွေအတွက်ကိုအိမ်မတက်ပူပန်နေရတယ်လို့တွေ့ရပါတယ်ဒါကြောင့်ဒါလေးကိုတော့ ဘုရားကနေပြီးတော့ကုညီနိုင်တဲ့လောက်ကုညီပါမကုညီနိုင်တဲ့အရာကိုရရင်စိတ်ထဲမှာမထည့်ထားပါနဲ့ဒါဆိုရင်တော့ကိုယ်စိတ်ထဲမှာလည်းပေါ့ပေါ့ပါပါဖြစ်သွားပြီသူတို့တွေလည်းသူတို့ဒီလန်းလေးနဲ့သူတို့အစီအမေကောင်းပြီလို့တွေ့ရပါတယ်ရှင်ဘုရားဟူတာသမီးတွေရန်အန်ရဲ့လုံးဝမတွေ့ရပါဘူးဒါပေမဲ့ငွေကြေးကိစ္စစကားပြောဆိုရတဲ့အခါမှာအင်မတန်ခေါင်းကပ်ရမယ်ခေါင်းရှုံရမယ်လို့တွေ့ရပါတယ်
ကျမ်းမိတ်ဆွေတွေအတွက်ကတော့သာသမီရတနာလေးတွေထွန်းကားတာဒါမှမဟုတ်ရင်သာသမီတွေစီကနေပြီးတော့မှတရင်ကောင်းကြီးတွေကြားရတာဒါမျိုးလေးကျွမ်းတတ်ပါလေကျမ်းမိုင်းနဲ့ပတ်သက်ပြီးတော့အာယုံချိုးရရန်အားနေတယ်ဒါကြောင့်ညာညာအိမ်မပြောတာမျိုးဖြစ်တဲ့တည်းနောက်တစ်ခုကဒီကိုအိတ်ချင်တဲ့ခါကျတော့ဟိုထားမဲ့အခြေကိုရောက်တဲ့အတွက်ကြောင့်မလို့အာယုံချိုးကိုအဓိကသတိထားပေးပါအာယုံချိုးအိမ်မတန်အားနေသွားပ
ကျွန်တော်တို့ရဲ့အတိုင်းကိုစုရဲ့နေရာမှာဒါကြောင့်ကိုဟာကောင်းသောပြောင်းလဲခြင်းဒီကို့အတွက်ရောက်ရှိလာပြီးမာနိမဲ့လုပ်လဲလုပ်လိုက်စစဝါဆံမှာပြောခဲ့တယ်လို့ပထမဆုံးကမှာလက်ရှိအခြေအနေမှာနှစ်လုံပဲရှိနေတယ်ဆိုတဲ့အကြောင်းတရားလေးကိုပေါ်လာခြင်းဟာမိမိအတွက်ကောင်းသောပြောင်းလဲခြင်းလို့တွေးရပါလိမ့်မယ်။ ကဲနေပတ်သက်ပြီးတော့အင်မတန်ကံကောင်းတယ်ခြေထိုးကံဆက်မဲ့မိတ်ဆွေများခုနှစ်တလုံးကိုခြေထိုးကံဆက်မဲ့ဆိုရင်ဒီကံကောင်းနေမှာပဲဖြစ်ပါတယ်ဒါကြောင့်ကံနဲ့ပတ်သက်ပြီးအလုပ်လုပ်နေတဲ့မိတ်ဆွေတွေဒီတစ်ပတ်တာမှာဘုရားဟူတာသမီးတွေဟာအင်မတန်မှကံအားကောင်းနေတယ်လို့တွေ့ရပါတယ်ရှင်။လက်လာပါနဲ့ပတ်သက်ရင်ဝင်လာမေးသို့တော့ကိုဝင်လာတဲ့လက်လာပါဟာကို့အတွက်တခုခုကိုရင်းနှီးမြှုပ်
ကျားသားဘီးသားသမီးတွေကိုဟောပြောပေးမှာပဲဖြစ်ပါတယ်။ကျားသားဘီးသားသမီးမိတ်ဆွေ
นั่นสัตว์ตัวนี้นี่นั่นสัตว์กูยันนี่เลยสิเจนิวจีเลยเด็กข้ามาอีเมดามาพี่วิสุยากิซาวาวาซีบีเมอเอาไม่ไม่น้องไม่มีลูกเลยเด็กลูกกะลีฮะแล้วเตะตัวไม่จีเกลี่ยอาคูจิวเลยพยายามไม่ยังไม่ลูกเลยเด็กลูกกะลีฮะแล้วเตะตัวไม่จีเกลี่ยอาคูจิวเลยพยายามไม่ยังไม่ลูกเลยเด็กลูกกะลีฮะแล้วเตะตัวไม่จีเกลี่ยอาคูจิวเลยพยายามไม่ยังไม่ลูกเลยเด็กลูกกะลีฮะแล้วเตะตัวไม่จีเกลี่ยอาคูจิวเลยพยายามไม่ยังไม่ลูกเลยเด
ဒီဘက်အချိန်မှာပြန်ပြီးတော့23ရက်နေ့နဲ့ဆက်ကိုရတော့တွင်ဝင်လာမစိတဲ့တဲ့ရရှိပိုင်းဆိုင်စီမေးရရှိရန်ရှိတဲ့ပတ်သက်ပြီးတော့မှန်တယ်လေးပဲကောင်းပါတယ်။ကိုကအရန်ကံရောရုံကြည်တိုက်ပြီဆိုရင်အဲ့ဒီမိတ်ဆွေတွေကမိမိအပေါ်မှာပြန်ပြီးတော့ငင်းညာမှုမရှိဘူးဆိုရင်မိမိအတွက်ခံစားသွားလိမ့်မယ်။ဒါကြောင့်ဘယ်သူကိုမဆိုဘယ်မိတ်ဆွေမဆို ပုံမှန်လေးနဲ့မှန်မှန်လေးဆက်ဆံလိုက်မယ်ဆိုရင်အဆင်ပြေပါလိမ့်မယ်။အိနေပတ်သက်ပြီးတော့မိမိအနေနဲ့တခုခုကိုကအိနေပတ်သက်ပြီးတော့လုပ်ရတဲ့ကိစ္စမှာတမရဆိုရင်ခက်ခဲနေတဲ့ကြံ့ကြာနေတဲ့နှောင့်နှေးနေပြီ။ဒါကြောင့်အိကိစ္စနဲ့ပတ်သက်ပြီးတော့ပြောရေးဆိုရာကိစ္စအဝဝမှာတကယ်ယုံကြည်ရတဲ့ကြီးကဲနေတဲ့တိုင်ပြီးတော့လုပ်ကြိမ်ပါကဆဆရရပြည်လေသွားပါလိမ့်မယ်။နောက်တစ်ခုက
ဒီကြောင့်ကိုမိမိဒီတော့နဲ့တောင်းနဲ့လေးတွေရေးနဲ့လေးတွေရှိတဲ့နေရာလေးတွေထွက်တယ်ဆိုရင်ပို့ပြီးတော့အဲ့ဒီရေအားတစ်ခုကိုရရှိပါလိမ့်မယ်အဲ့တော့ဒီရေအစမ်းအားတစ်ခုရရှိပြီဆိုရင်ခရီးထွက်ပြီးပြန်လာလိုက်ပြီဆိုတာနေကိုလူချင်းတဲ့အရာတွေကိုလူချင်းတဲ့အဲကျောင်းရာတွေဟာစကလုံးတွေဟာအစားပေါ့နော်ကို့အတွက်အရာရာကိုတိတ်တိတ်ပြတ်တယ်လို့ခန်းစားရပါလိမ့်မယ် ကျောင်းသာပြီးသားသမီးတွေဇီယာတရင်ကောင်းကြတာအောက်လေကေသားသမီးတွေနဲ့ပတ်သက်ပြီးတော့အရာရာကိုကြည်နူးပီတီဖြစ်ရတာဒီအကြောင်းတရားလေးတွေကြုံရပါလိမ့်မယ်ရန်အတိုက်ခိုက်အနှောက်အယှက်အပြိုင်ဆိုင်လေးတွေရှိပါတယ်ကျောင်းသာပြီးသားသမီးတွေဆိုရင်23ရက်နေ့ရက်နေ့26ရက်တော်တွင်ဒီအပြိုင်ဆိုင်အတိုက်ခိုက်ကလေးတွေကိုကိုကဟောင်းပေါ်ရေကော့ပြီးတော့ရင်းဆိုင်နိုင်မယ်ဆိုရင်မိမိအနေနဲ့တပတ်တာမှာဘာအခက
ye yoga with an akanzaya to be down. Nessa don't any anisakuya daughter each other with other me, Jamma Lami, now we don't bow with you, say Jamma Jinu Lami, Lucasa Valley me. Yijamu Ijamu, Miss Yoshi Lavali me, Mimi Gulebe, the Papagani video, Puni Gong, Topang, Yai Babu, Wala Valley me, Simi Valley me. Can never the video did come, Jada Vita to be misready, did ever Damaka, no nevari, can a little day to this routine. We mean in a teaching video, my look a man, who died to Jamari, I don't have him, who are two men for my tuning to this way. No, he do can send me so he don't alone would he do can send man who died to Jamari. The Lavane Patabio Pun and Lame, who don't will let Lavaga no one be Babu, the young way, the people to carry your ears with Dampier and Lady Peter Bari. I don't ever be your Pupan Sia Gide Kama. So what a Pupan whom you don't want to do Yababu, do we don't live, Mimi and Lady. Lean so many a petty at work. City Shook Yara, Pupan Yara, Chang Chan Yara, Dali, you don't want the Bari. Jadavita me to a better Yeria, don't you, Pichi Bari? You look some Yama Yeria Liga, Ing up Yama. A few young lady who went to you can yard in my tete, or not quite a pair, a few a kind of yard have you lady who went to, but a few go with second to the JP, maybe pitching it, Louis and Ari, please don't see me, you do your vanishing. Jada the media of your big mamma party. No Jada the media, DJ Ma, Bow, Lolo, maybe look at Yam, Madame Ya, say coolly gong to Lame, do we go at Jango, the dealer for Lame, now go got related Yadi had landed to me, you do your body. No Jada the media, I don't never be your gang me, Nashi me, not who are young when they better be so young man, where any pull and lame, you do your body. ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့မိမိမှာခေတ္တခဏယာယီရှိနေတဲ့ပစ္စည်းတွေထွက်တတ်ပါတယ်ဒီလိုထွက်ရခြင်းအကြောင်းတရားကတခုခုကိုဝယ်လိုက်လို့တခုခုကိုယဉ်နေလိုက်လို့တခုခုကိုမြုပ်နှံလိုက်လို့အဲ့ဒီလိုထွက်ခြင်းကောင်းသောထွက်ခြင်းတွေရပါတယ်မိတ်ဆွေကန်ဆရာသမားကန်အင်မတန်ကောင်းပါတယ်မိတ်ဆွေတွေဆရာသမားတွေရဲ့ကုညီထောက်ပံ့ကောင်းရရှိပါမယ်ပညာရေးနဲ့ပတ်သက်ပြီးတော့ပညာနဲ့ပတ်
ဒီနေ့ကတော့ရန်အနေနဲ့တိုက်ခိုက်လေနေရှိနေတယ်။အရင်ကတော့ရန်အနေနဲ့တိုက်ခိုက်ဆိုတဲ့နေရာမှာအိနေပတ်သက်ပြီးတော့ကံအားကောင်းနေအိမ်ကိုဝဲလူသူရောင်းလူသူများစားစားရရအစဉ်ပြေမင်းအိမ်ကိစ္စစကားပြောဆိုပြီးတော့အကျိုးဆောင်လုပ်ကြနေပြီးဆွေများလေးအကျိုးမြတ်များစွာရရှိစေမင်းလို့တွေးရပါတယ်ရှင်။
เอาละเงินทารีเนี่ยพัฒนาไปแล้วคุณยิ่งท้องแป้งกางแป้งบุ้งกางลีเรียชิเบเอาละเงินทารีเสียลีเรียชิโตมวยเนี่ยลูกจ้างลีเรียมีอาสาลูกอาเมย์ดูแลดูยาบาลีนอกจากว่าดีใจมาไม่มีอะไรเนี่ยโอ้เสกูทารีเสียลีเรียดีใจมาเอาเงินพอตัวร่าลูกเพียตัวร่าดีเจ้าที่เสียลีเรียปลาบาลีเมย์ ตัวบ้านเราเนี่ยเราอยู่ในดารุ่งเนี่ยตัวบ้านก็มีมีปมอะไรอยู่ท่าเราบรรดาดูเราเว้นดูเราอะไรทั้งนี้ลูกด่าทั้งนี้ลูกพี่ผู้ชายพี่บ้านเนาะอีน้อยเนี่ยพัตตาบิดอ๋อมีอีน้อยมาเดจเจสุดรู้ยามยาละสังยามยาละน้องสูงแรงกว่าเด็กสี่เดียวเนี่ยตอนนั้นเด็กตามอยู่จังหวัดเด็กอ่ะชีเนี่ยพัตตาบิดสวยเนาะมีชีดูกามีกูสะดวกชัดว่าเราอยู่จังหวัดเด็กไป จำไม่เนี่ยพัตตาบิดอ๋อจำไม่ชูจัดเด็ดดีอันนี้ก็เราอภูชัดดาวาอภูริชัดบิดอ๋อนายดีมีเนี่ยชูดีมีนายดีชาดีมีเขาเอ็มแต่งกายดีมีรู้ว่าแบบอิมตาพี่นี่ดีอะไรดีแค่ซาเด็ดดีกินใส่บ้านเนาะยี่เจนี่ยี่เจนี่มีมีสิ่งอย่างสิ่งละบาลีมียี่เจนี่กูก้าลีลูกมีดูจีเวทาร์กิสายกรีดีกูแต่ใจไม่เป็นเด็ดลูกพี่ตัวมีสิบีตัวมีเอาเมียตัวมีดูดูยาบาลี แกเนี่ยพัตตาบิดอ๋อที่ทุกแกนสามีมีสิ่งยาชิดลงหัวไปไกลมีอยู่ที่ทุกแกนสามาที่แกอาเก้าหนีไปดูดูยาบาลีที่จะไปดามาต้องจ่ายตาตาบิดแกพี่เอ็งลงดูดอมมีสิ่งยาแกอาลงหัวเก้าหนีบาลีแล้วลาบาลเนี่ยพัตตาบิดอ๋อเวลาเรื่องลาบาลกับมีเยดีบุอาลูกมีเยดีดาลิสุรอตะคู่กูกูเวียชิลูกมีเยบุดูดูยาบาลีอาลูกเนี่ยพัตตาบิดอ๋อผู้บัญชาการชิลิสุรอส่วนใหญ่เจ้าจ่าผู้บัญชาการใหญ่ฮาทุเรทุเรทอมีชิบาบุดูดอเลเวกูก้าลูก
ဒီကနေ့ကျွန်တော်တို့ကမေးဆိုတဲ့စိတ်ကိုဆုံးဖြတ်ချက်ချလိုက်ပါဒါဆိုရင်တော့တေချာပေါက်စီပြီးသွားပါလိမ့်မယ်။နောက်ကြတာသမီးအတွက်တပတ်တာကံအားကောင်းစီဖို့အတွက်ကိုရေရာကောင်းလေးပြီးချင်ပါတယ်။ပြုလို့ဆောင်ရရမေးရေရာလေးကတော့မိမိနေအိမ်ကဖခင်မှာညနေတက်တော်ကြီးကပ်ပြီးပါတကယ်လို့အဝေးကိုရောက်နေတဲ့သူတွေဆိုရင်မိမိရောက်ရှိနေတဲ့နေရာလေးမှာဖခင်ကိုညနေတက်တော်ကြီးအာယုံမှာကပ်ပြီးပါဒါ
သမီးတွေဝီခက်ခဲဖြစ်နေပါတယ်တဲ့အခုဆရာမပြောတဲ့ရေနေရာလေးလုပ်လိုက်တာနဲ့ဒီတစ်ပတ်23ရက်နေ့ကနေ29ရက်အထိဝီကန်အထူးကောင်းသွားပါလိမ့်မယ်ရှင်စနီသားသမီးမိတ်ဆွေတွေအတွက်ဟောပြောပေးမှာပဲဖြစ်ပါတယ်စနီသားသမီးမိတ်ဆွေတွေလက်ရှိမှာအတွေ့အကြုံရန်ကောင်းနေစိတ်ကူးတွေရန်ကောင်းနေလုံးသမျှအရာအလုံးဟာအစီအပြေမဲ့ချုံးဝင်မဲ့အောင်မြင်မဲ့လို့တွေ့ရပါတယ်ရှင်ဥစားပစ္စည်းနဲ့ပတ်သက်ပြီးတော့ဝင်လာမယ်တိုးပွားမယ်မိမိတစ်ခုကနေနှစ်ခုရတာနှစ်ခုကနေလေးခုရတာဒီလိုတိုးပွားလာမယ်ဆိုတဲ့ဓမိတ်တွေကိုရရှိပိုင်ဆိုင်စီပါပဲဖြစ်ပါတယ်မိတ်ဆွေကန်ဆရာသမားကန်အင်မတန်ကောင်းတယ်မိတ်ဆွေတွေဆရာသမားတွေဇီကနေအကျန်ကောင်းအရန်ကောင်းလေးတွေရရှိမယ်အကူကြီးထောက်ပံ့ကောင်းလေးတွေလည်းပြည့်စုံစွာရရှိမယ်လို့တွေ့ရပါတယ်အိမ်နဲ့ပတ်သက်ပြီးတော့စိတ်နှောက်ယှက်လေးတွေကြုံရတတ်တယ်ဒါပေမဲ့စိုးဝါတော့အနှောက်ယှက်မျိုးမဟုတ်ပါဘူးသို့တော်လည်းစနေသားသမီးတွေဟာအင်မတန်မှစိတ်ကြီးတယ်ဒေါသကြီးတယ်စိတ်ချက်တယ်တချို့ဆိုအရန်ထက်မြက်တဲ့တဲမှာပါတယ်အဲ့လိုလူမျိုးတွေအတွက်ကြတော့အိမ်နဲ့ပတ်သက်ပြီးတော့တစုံတစ်ခုကိုဖြစ်လာတဲ့အခါမှာစိတ်တွေအရန်ဒေါသတွေမထိနိုင်မင်းတွေတခုခုကိုပြောဆိုမိလိုက်တာမျိုးအမားတွေ့သွားတာမျိုးကြုံရတတ်ပါတယ်ဒါကြောင့်နှုတ်ကလေးကိုစီဆောင်ပေးပါဝိမိမိမိနဲ့ခင်များသောတတော်ဘာဂျန္နာကိုစေမြဲပါစေဥပယမိခင်ရှင်ဝေးနေကြပါစေအောင်လည်းငယ်သားသမီးနဲ့ပတ်သက်ပြီးတော့တရင်ကောင်းကြရမယ်မိမိဖြစ်စီခြင်းတဲ့ပုံစံအတိုင်းတသွေမတိန်ဖြစ်သွားမယ်အောင်မြင်သွားမယ်အဆင်ပြေသွားမယ်နောက်တစ်ခုကစနေသားသမီးတွေဒီတစ်ပတ်တာကာလတစ်ခုမှာအိမ်နဲ့ပတ်သက်ပြီးတော့အယောင်ဝယ်ဖွင့်လန်းမယ်အယောင်ဝယ်ကံအရန်ကောင်းနေနောက်တစ်ခုကငှားချင်တဲ့မိတ်ဆွေတွေဆိုရင်လည်းဒီဘက်တမှာရှုပ်ရှုပ်ရှူရှူနဲ့ငှားရမယ်ပြီးတော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စပြီးမျှော်လင့်နေတဲ့အရာတွေအဆင်ပြေလာပြီးညီနဲ့ပတ်သက်ပြီးတော့အယောင်ဝယ်လုပ်ခဲ့လုပ်ကြင်သူမိတ်ဆွေများလည်းပဲညီနဲ့ပတ်သက်ပြီးအင်မတန်မှကံအားကောင်းမယ်လို့တွေ့ရပါတယ်ရှင်ကျန်အတိုက်ကိုင်အနောက်ချက်ကလေးတွေလုံးဝမတွေ့ရဘူးဒါပေမဲ့အငင်းပွားစရာကိစ္စလေးတွေကြုံရတဲ့တင်အဲ့ဒီအငင်းပွားစရာကိစ္စလေးတွေမှာလည်းပဲဆော့ဆော့ကဆက်မပြောခဲ့သလိုဘဲအရာပဲဖြစ်ဖြစ်နှုတ်ကလေးကိုစီးဆောင်လိုက်ပါဒါဆိုရင်မိမိဖြစ်ချင်တဲ့ပုံစံအတိုင်းသူ့ဟာသူတသွေးမတိန်ဖြစ်သွားပြီအောင်မြင်သွားပြီလို့တွေ့ရပါလိမ့်စနီသားသမီးရဲ့အခြေအကျအောင်ကြည့်လိုက်တဲ့အခါမှာချစ်သူကြီးစားနဲ့အဆင်မပြေတာတကြွကြွဆိုသလိုစကားများတာမျက်နှာချင်းကိုဆိုင်လို့မရတာအဲ့ဒါလေးတွေကြုံရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေတွေအတွက်ကတော့အလုပ်ကိန်းနဲ့ပတ်သက်ပြီးတော့အဆင်ပြေမဲ့တည်ငောင်းလေးတွေကြားရတတ်ပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့စူးစူးလုံးဝမတွေ့ရဘူးဒါပေမဲ့ဂယုဆိုင်ရမယ့်အကြောင်းအရာကအစားအသောက်ကလေးမှားသွားတတ်တယ်ဒါလေးကိုသတိထားပေးပါ
แกเนี่ยปฏิบัติอยู่ที่ไหนแกมาที่ที่มาสนิทตาไม่มีสุรีแกอาเนี่ยนี่เลยแล้วจะมุลูกแกอาเนี่ยนี่เลยด้วยจะมุลูสุดที่อยู่เอ็มเดมาจะสุดทุกปอนอ่ะลงวันลงดูมียาวแล้วจะมุลูแกเนี่ยปฏิบัติสุรุจีแกลิบเนี่ยไม่ดีเลยด้วยจะมุลูแต่ดีดีท่าบ้าที่จะไปทำบ้าไอ้ดอจะช่วยแบบพี่ไม่ดีที่แกเส้นจะได้ไม่สุรีสุรีงาตะลุงที่แกเส้นไม่บ้าที่แกเก้าที่บ้าไม่พี่ไป ใช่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 ใ
ကျောပါခင်ဗျာဒီဇောပြီရမြတ်ဘုံညာဘုံကြည်တာမေကောင်းမြေမတော်မကာကြည်တာကျင်းရှင်ဝိမိခင်နေဖခင်တို့အားရကြပါစေအမြဝေဤမသွေးလေးစာရာရကိုစောင့်တော်ပြီလေကိုစောင့်တော်လေမလဲစီရပြီးငါဤမိဒါဇင်းညာစီအာသမဘုရားကစာရမဟာစာဒီဝါရခာအိနာဘုံမာဒီဝါဝိဇာစီအာကာသာဇုဘုံမေဇုယောကဇုနဲ့အထူးမေရမြတ်ဘုံညာကုသလာဟု ကြကြပါစေအမြဝေဤတပိသသာသတဝါနန္နာလောကအနန္တတွင်ပြပြစင်္ဃာသတဝါသာဘုံဘဝနေဝိညာဉ်သာတိရှိခုနပါမြာသောလုံးသောဘုံသတိပြတမြဝိညာဉ်ကိုအမြကုသွေးလိုဤထုတ်ကုသလအိဘုံညာကိုအမြကြရဖြစ်စေသောဘောသောဝဇရိမိပန္နုတိလာထူရသတေမှုဒီစီသောအားလုံးကြရမြအမြအမြအမြယူရောမူကြပါဘောလောသာဒူသာဒူသာဒူ အားလုံးကြရမြအမြအမြအမြယူရောမူကြပါဘောလောသာဒူသာဒူသာဒူအားလုံးကြရမြအမြအမြအမြယူရောမူကြပါဘောလောသာ